châu a mía doa bì yên qua chen ta cha ba dì mía đa yì chen tô ngà phiên nhì chen cha ba dì ta xì chen ma xì chen ta lu ya sen na pi ba dì Saya rong biyen kim ba zi Say siye kim ba zi Ku siye kim ba zi Ku si na pya Chen ta zwa pien Saya rong Ken na wongu Ta da na wongu Lui ku zwa Sao yuen nai ma zi Siya rong Piyen kim ma zi Si siye kim ma zi Ku siye kim ma zi Ku si ne pya Chen ta zwa pien Siya rong Ken na wongu Ta da na wongu Lui cu zwa sang yue nai ma zi Siya rong biyen kim ma zi Si siye kim ma zi Ku siye kim ma zi Ku si ne pya Chen ta zwa pien Siya rong Ta na wong gu Lui cu zwa Sang yue nai ma zi Siya rong Ta do ya jo si wa zi Siya rong Ta do ya jo si wa zi Siya rong Ta do ya jo si wa zi Ta ru Ta ru, ta ru Siya rong Piye kim ma zi Si siye kim ma zi Ku siye kim ma zi Ku siye kim ma zi La yao
ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမြတ်ဗုဒ္ဓဤဓမ္မဒေသနာတော်များကိုဟောဖော်ညွှန်ပြစူဆုံးမှမိအဘိဓဇမဟာရထဂုရုဘွဲတစိတ်တော်ရပမောက္ခချုပ်ဆရာတော်ဖရာကြီးထံတော်၌အမျက်ဆုံးဖြစ်သောဖရာယတနာအကောင်းဆုံးဖြစ်သောတရားယတနာအတာဆုံးဖြစ်သောတန်ခါယတနာဒီဟူသောယတနာမြတ်သုံးပါးတို့နှင့်တကား၅ပါးသီလတော်မြတ်တို့ကိုခံယူစောင့်တည်နိုင်ကြရန်ဩဃာတကတော်ကျိုးဖြင့်ညီညာဖြဖြရှ िख ူကတော်ကြပါကုန်စုခမညာရှိကြမ္မာစိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေရန်လုံငါဖရာမျက်ဆုံးယေရနာတရားမျက်ဆုံးယေရနာတန်ခါမျက်ဆုံးယေရနာယေရနာမျက်သုံးပါထုအားရှုသိမျက်နှုနှဆုံမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ခရောချသောတက္ကိစ္စကာရဝပဏာမကုသစေရနာဖြာပြတို့ချောင်းယနေ့ခါမှစ၍သရှိခြင်းကျမ်းမာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာချီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည်လင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားအချင်းချင်းကြိုးကိုပွားများအာထုံနိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိင်ချုပ်ငြိမ်းရမှာမြတ်និဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငါမျက်မှောက်ပြုလွင်နိုင်ကြပါစေ။အာမန္တိ။ပိတရဏိနတဟ။ပိသသတိလံ။ကမ္မံယသာမိ။အနုဂဟံကတဝါ။သီလံဒီထ။မိဗန္တိဒုတိယံမိအဟံဗန္တိတိတရဏိနတဟပိသသီလံအမံယသာမိအနုဂဟံကတဝါသီလံဒီထမိဗန္တိတတ္တိယံမိအဟံဗန္တိဣဒရဏိနန္ဒဟာပိသသီလံကမ္မံယသာမိအနုကံကတဝါသီလံဒီထမိပန္တိရမဟာဝဒာမိတံဝတိထနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒုတိယံဘိဗုဒ္ဓံတရဏံဂိသာမိဒုတိယံဘိဓမ္မံတရဏံဂိသာမိဒုတိယံဘိသံဃံတရဏံဂိသာမိဒုတိယံဘိဗုဒ္ဓံတရဏံဂိသာမိဒုတိယံဘိသံဃံတရဏံဂိသာမိ
Tadiyambi Bodhandaranangi Sami, Tadiyambi Damandaranangi Sami, Tadiyambi Dangandaranangi Sami. Tarana Gamanam Veri Bonam Banadi Bada Virani Dekhavaran Dhamadhyami Adi Nandana Virani Dekhavaran Dhamadhyami Kami Dumesasara Virani Dekhavaran Dhamadhyami Udawada Viravani Dekhavaran Dhamadhyami Duramiraya Misa Bhamada Tana Viravani Dekhavaran Dhamadhyami Idami Dila Neva Nanda Isayo Hodu Tidrani Nataha Pinsa Dilanda Mandaru Gangadawa Abamadi Natambadita ဒနာတော်နှစ်2563ခုနှစ်ကောဇာတဂရ23ရက်23ရက်ဆက်ဆက်တခုနှစ်ပြာဒုလာဝီကျော်4ရက်2023ခုနှစ်စနဝါရီလ23ရက်တနင်္လာနေ့အေယဝရိတိုင်းဒေသကြီးအိမဲမြို့မြို့မလူငယ်၄ချင်းကြီးဘောလုံးကွင်းကြီးအတွင် ဒုက္ခဝတိပရဟိတအသင်းနှင့်မတ်တင်လူရှိမြတ်ဖြစ်ကြသည့်ဥတ္တန်စင်ဒေါခင်ဝါဝထုထက်မြတ်တာကုမ္ပဏီလီမိတက်ဒူဝန်73စီရောင်းဝယ်ရေးတာကိုရဲစင်ဦးမမြတ်တန်တာစုသမိမလီပြေဦးတာမောင်စီယမင်းတန် တာကိုကျော်စင်သူမဆုနှင်းဆိုတာမောင်ဖုံးမြတ်သူမောင်ထုမြတ်လင်းမိသားစုတို့နှင့်တကွာအိမ်မဲမျိုးသူမျိုးသားနေသူနေသားများစုပေါင်းစင်ခြင်းပါအတ္တိဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ဟောကြားအပ်သော တန်တရာဆုတောင်းအကောင်းကြီးမရအကြောင်းတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာကြီးမဟာကရုဏာကုံကိုအာယုံပြုကားတည်ကျူးဖွဲ့ဆောအပ်တော်ဝန္ဒနာပနာမအာဒိတကာထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင် ယောဂဗံဂောတိဟိပိယံပမိယံကာလံကရုံတော်ဒိဒုက္ကရာတိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြစွာတတဝါဤချမ်းသာစီပွားလိုလာတောင်းတာဂုံမောင်းခါသဖြင့် Nātā mīnyā jīnshinomya phyādi
Kapa godi hibi grigva ye dwe dincha dupse nole. Abe mi ye dwe dahinta phobya jinga maswan nai bado. Kalandi adinche dini gva si jado galapalo. Loga hidaya tada loga I ajo siva alunga. Adido gerani osa ade chile inga. Mida jima tami tanin tathasani sunyini hu. Chadita we nga dwe asu alung kayeno murogo. Krondo piyapsi yanji danjo go atodo muya dipsi vi. Kiran lechim yellow at the song, the yet alone, say one goro e be manino. Kadawa danan jimpamya, swa yodomugaya, shalivi. Mahagaruni gada de wamya, yenwe tagedu, dana chikima, garuna, jimshedomudo. Tada natada winiamya, swa tadawa e. ชันนาสีปาลุลาดองดากงบองคาเทพนาถามีญาทุษณอมญะพยาอานโมยุติปยองปยอมมังโกลยอยิกรอยุจุสิกขุจินทีอัตถุเปวะดุสินเสมะตุยผิดปาสีตะดี Tandaya sutao akaunji maya. Tandaya jinle nire pangware ma. Kaunsu ma kaunsu sore. Sutao miu miu. Duniha koye sinit mora dai. Kaunsu li chijare. Ma kaunne su ule ve taunyare, kaunne su ule taunyare. Padu ve pshipshi, tante ya duhe ma taunne su reha, a kaunji rom ya ulu, ma taya ma pshit. Bajong le lu su lu shi, tante ya duhe ni jare buku reha. Kaunna le lu jara ve, ma kaunna le lu jara. Kaumu ma kaumu. Khali aswa bilo ni jana apshe doja. Kaunda su tau naru, ma kaunda su tau naru. Saithe ma, mimiro ye khanza je ya. Sirena patana sure. Su tau muri ha. Tandai arwe maro, kaunji miya naimu. Du chanda na chanda, jama chanda. Su daunlu ya dolewe. Tama avye su daunne re ma. Ma kaunne juri ya. Trephe biro pala ni re sura. Tadi thaja po. Ko daunna ga, kaunji daun dolewe. Sule dwe bhala rade. Sangre ga makauna taune lune si dire. Makauna su taune bugu aro bubiro sura po. Patana sura su taunga. Koye kudu ne shendwe lare sanda. Agudu ne shendwe lare sanda aliosa. Duriya nomya bi pichana go taunso li si jare. E taunso lu ya la re pomo ware ma akaunji miya nai mu re. Tande ya re ma sa akaunji mi si. Tajamu idami ponyan nevanada bisyo hodulu.
ตันเตยะอเปญตันเตยะมัตรทรมยอกยาဖြစ်တယ်နေဗံချမ်းသာကိုဥတီပီဆူတောင်းလို့နေဗံရပြီဆိုတဲ့အခါကျတော့အဆိုးမပါတော့အကောင်းကြီးပဲရမှာဖြစ်တယ်တန်တရားတွင်မှာဆူတောင်းမှန်သမျှတော့အဆိုးပါနေသေးတယ်ဒီဒေသနာတော်ကိုမြတ်စွာဘုရားဟောတဲ့ထဲက ထိုတို့တုတ်တံထက်ကြရာဒီမှာရေးသားထားတဲ့စကြောင်းစကွက်အတိုင်းအများတတိပြုမိအောင်မက်ဆေ့ချ်ဆိုတဲ့သတင်းစကားဟောကြားမှာဖြစ်လို့တရားချစ်ခင်သူတော်စင်ပြိဿမြာအနေနဲ့ တတိနဲ့ပညာအလေးနဲ့ထားပြီးတော့တတိဖြင့်ဆိုလိုတဲ့အကြောင်းအရာမြတ်စွာဘုရားရဲ့အဆုံးအမစကားပါရှိလာတဲ့လ၄လ၃ချက်ဆိုတာတွေကိုအယုစုဆိုင်ပြီးတော့မှတ်မိအောင်နားဆင်ကြဖို့ ထိုကဲ့သို့အယုစုဆိုင်ပြီးတော့မမိအောင်နားထောင်ပြီးတဲ့အခါမှာမိမိတို့မှတ်သားထားချက်အကြောင်းအရာတွေတန်တရားဆုတောင်းအကောင်းကြီးမရဆိုတာဘာကိုဆိုလိုတာဆိုတာကိုကိုယ့်ရဲ့အသိပညာဖြင့်စဉ်းကျင်သုံးသပ်ပြီးမှ မင်္ဂနဲ့ဖြေတခုရကြမှာဖြစ်တယ်ရှေးဥစွာတတိနဲ့မှတ်သားပြီးမှတ်သားထားတဲ့အတိုင်းပညာနဲ့သုံးသပ်ကြရမှာဖြစ်တယ်တတိနဲ့ပညာဟာတရားနာတဲ့အချိန်မှာအရေးပါဆုံးသောကုသိုလ်နှစ်ပါးပဲဖြစ်တယ် စဘေဂျံကမှာပညာပုပ္ပင်္ဂမယတတိယပြင်စနာဝါဒရဏသမထတာတရားချစ်ခင်သူတော်စင်များအနေနဲ့ပညာဥဆောင်တဲ့တတိနဲ့စကလုံးအကြောင်းအရာစသည်ကိုအယုစုဆိုင်ပြီးတော့မှတ်သားကြရမှာဖြစ်ပြီး တတိပုပ္ပင်္ဂမယပညာယအထဝါဘောဒနာသမထတာဆိုတော့တတိဥဆောင်တဲ့ပညာနဲ့အနည်းဒီပဲကိုထိုးတွင်သိနိုင်မှာဖြစ်တယ်ဟောဒါကြောင့်ကိုယ့်ရဲ့ယဉ်နေနှလုံးထဲမှာရှိတဲ့တတိနဲ့ပညာဒီနှစ်ခုကိုတိုးမြင့်ထားဖို့မြင့်မအောင်အယုစုဆိုင်ဖို့ ပြီးတဲ့အခါမှာကြောင်းကျိုးစင်ရင်သုံးသက်ဖို့ဓမ္မသာလဲတတိပညာနှစ်ရပေါင်းစပ်မှာကောင်းမြတ်တဲ့ရလအကျိုးတွေကိုရရှိမှာဆိုတာတတိထားရမှာဖြစ်တယ်ပေါ့။တန်တရာထဲမှာတောင်းတဲ့ဆုမှန်သမျှအကောင်းကြီးမရဘူးဆိုတော့အကောင်းကြီးမရဘူးဆိုတာ ဆုတောင်းတဲ့လူတွေကများသောအားဖြင့်အကောင်းဆုတောင်းတာများတယ်။သို့တော်ယမယံခါလူတွေရဲ့စိတ်တွေသဘောထားဟာပြောင်းလဲသွားပြီးတော့အကောင်းလို့တောင်းပြီးတော့အဆိုးဖြစ်သွားတာတွေလည်းရှိမှာ။ဆုတောင်းတယ်ဆိုတာအခြေခံအစွမ်းထက်တဲ့ကုသိုလ်ကောင်းမှုတွေ သောမောအာဟုတုရိယေနမှာဖြစ်ပြီးတော့အဲ့ဒါကိုအခြေခံပြီးတော့တောင်းကြတာဖြစ်တယ်။အခြေခံကောင်းရင်ကောင်းတဲ့စုဖြစ်ပြီးအခြေခံမကောင်းရင်မကောင်းတဲ့စုလည်းဖြစ်တတ်တယ်။ကုသိုလ်ပဲမှာဆိုရင်တဏှာတတိတမာဓိပညာဆိုတဲ့ဒီ၄မျိုးတဏှာဆိုတဲ့ယုံကြည်မှု တတိဆိုတဲ့အယုံဆုဆိုင်မှု
သမာဓိဆိုတဲ့စိတ်တည်ငြိမ်မှုနဲ့ပညာလို့ဆိုတဲ့ကိုယ်ကိုယ်ပြပြနားလည်သဘောပေါက်မှုဒီတရားတွေဟာကုသိုလ်ပဲမှာအာယုံကိုစူးဆိုင်နိုင်တဲ့ဆိုင်သတ္တိရှိတဲ့တရားတွေပဲဖြစ်တယ်သူတို့ကိုအခြေခံလိုက်လို့ရှင်မိမိတို့တောင်းတဲ့ဆုဟာပို့ပြီးတော့ကောင်းလာတဲ့အနေအထားမျိုးရှိတယ်အကုသိုလ်ပဲမှာတစ်ဖက်ကြည့်မယ်ဆိုလို့ရှိရင်တဏှာဆိုတဲ့တရားအဝိဇ္ဇာဆိုတဲ့တရားဒိဋ္ဌိဆိုတဲ့မာယွင်းတဲ့အယူအဲ့ဒီတဏအဝိဇ္ဇာဒိဋ္ဌိဆိုတဲ့တရားတွေဟာလည်းပဲအာယုနဲ့မှနစ်မြုပ်ပြီးတော့အာယုနဲ့မှစူးဆိုင်တတ်တဲ့ဆွေးမြဲတဲ့အကုသိုလ်တရားမျိုးတွေဖြစ်တယ်အဲ့ဒီတဏအဝိဇ္ဇာဒိဋ္ဌိဆိုတာဥဆောင်ပြီးတော့ဆုတောင်းရင်လေကိုလိုချင်တဲ့ဆုဖြစ်တော့လည်းပဲကိုအကျိုးသူ့အကျိုးနှမျိုးလုံးကိုပျက်စီးစေတတ်တဲ့ဆုတောင်းမျိုးလည်းဖြစ်တတ်တယ်ပေါ့ဒါကြောင့်မို့ဆုတောင်းတယ်ဆိုတာတတ္တာတတိပညာသမารိဆိုတာတွေဥဆောင်ပြီးတော့တောင်းရင်အထိုင်းလျောက်ကောင်းတာရပြီတဏှာဒိဋ္ဌိအဝိဇ္ဇာဥဆောင်လိုက်ရင်တော့သိုးချိုးကိုပေးတတ်တဲ့ဆုတောင်းမှုတွေဆုတောင်းတတ်တယ်ဥပမာတစ်ခုပြောရမယ်ဆိုရင်ဓမ္မပဒအထက်ကထာကာလီဆိုတဲ့ဝတ္ထုမှာမယွင်းနဲ့အတွေးတွေနဲ့အိမ်တော်ပဲချင်းတူတဲ့အမျိုးသမီးနှစ်ယောက်ရဲ့ဇာတ်လမ်းကဒီဒိဗ္ဗေကိုထင်ရှားစေအမျိုးသားတဦးနဲ့အိမ်တော်ပြုတဲ့အမျိုးသမီးနှစ်ဦးတဦးကယူသားတော်လည်းပဲတူကမယုံမသားဒုက္ခပေးဖို့လုပ်လို့ရှိအပြစ်မှမှကျင့်တော့တူဘောတူကျင်ညာတဲ့ကျင်နာတဲ့သဘောတရားရှိတော့လဲပဲအတွင်းစိတ်ကကောင်းနေသည့်အတွက်ကြောင့်အကျင်နာတရားမဟုတ်ဘူးလှည့်စားမှုသာဖြစ်သွားတယ်ပေါ့နော်လှည့်စားမှုနဲ့မလုပ်တယ်လဲအိန္ဒိယနိုင်ငံမှာထုံးစံပထမစနီးကသာသမီမထွန်းကားသည့်အတွက်ကြောင့်မိသားစုတွေကမကြိုက်ဘူးမျိုးဆက်ပြတ်သွားမှဆိုးတယ်ဒါကြောင့်မို့ဒုတိယအိမ်တော်တစ်ခုပြုတ်တယ်အဲ့ဒီအိမ်တော်ပြုတ်လို့နောက်အိမ်တော်ကသာသမီထွန်းကားလို့ရှင်ရှေ့အိမ်တော်ကအခွင့်အရေးတွေအလုံးဆုံးသွားမှာဖြစ်တယ်အဲ့ဒီအခွင့်အရေးဆုံးမှကိုကြောက်လို့နောက်အိမ်နောက်နဲ့လည်းသာသမီမရအောင်ဆိုပြီးအကောက်ညံနဲ့လှည့်စားပြီးဒုက္ခပေးခဲ့တာပဲသာသမီဖတ်မတင်အောင်သာသမီမရအောင်ချန်ဆောင်ပြီးလုပ်တယ်နောက်ဆုံးကျတော့နောက်အိမ်တော်ဟာပရမအိမ်တော်မျိုးသမီးရဲ့လက်ချက်နဲ့ကလေးပြက်ကြပြီးတော့လူကြီးပါဆုံးရှုံးသက်ဆုံးသွားတယ်အဲ့တော့ပရမအိမ်တော်ရဲ့လက်ချက်ဆိုတာကိုသိပြီးတော့ဒီအချိန်မှာတဦးနဲ့တူမေတ္တာပြက်သွားပြီးသေးဆုံးကနေမှမကောင်းတဲ့ဆုတောင်းလိုက်တယ်။နောက်ဘဝကြရင်သာသမီနဲ့တကွနင့်ကိုစားနိုင်တဲ့သူဖြစ်ပါစေ။ဒေါသအခြေခံပြီးတော့သူလိုချင်တဲ့ပတ္ထနာ
အဝိဇ္ဇာကြောင့်ဒေါသဖြစ်တယ်ဒေါသဖြစ်လို့ကောင်းမင်းထင်ပြီးတော့တဏှာနဲ့ဆူတောင်းလိုက်တယ်ဆူတောင်းလိုက်တော့တည်တဲ့အခါမှာအဲ့ဒီအိမ်မှာကြောင်မသွားဖြစ်တယ်ခုနကအကောက်ကျန်တဲ့ပထမအိမ်တော်မြို့သမီးဟာလည်းပဲသူကြောင့်သိရတယ်ဆိုပြီးသူလည်းပဲရှာကြနှစ်ကြာနဲ့သိဆုံးသွားတယ်သိဆုံးသွားတော့အဲ့ဒီအိမ်မှာသူကကျက်မသွားဖြစ်တယ်ကျက်မကဥတိုင်းဥတိုင်းမွေတိုင်းမွေတိုင်းကြောင်မကလာစားတယ်သဝိတ္တအာဟာရဒိဋ္ဌိကအစာစားလို့စားတာမဟုတ်ဘူးမုန်းတီးတဲ့စိတ်နဲ့ဆူတောင်းမကောင်းတဲ့ဆူတောင်းကြောင့်နောက်ဆုံးမှာကျက်မကိုတောင်းမယ်ကြောင်မကဖမ်းပြီးတော့သတ်စာပလိုက်တယ်ခါတီးတဲ့အမုံကရင်ထဲမှာရှိနေအဲ့ဒီတော့ကျက်မကတေကန်ဒီတခါဆူတောင်းသွားပြန်တယ်နောက်မှာကျတော့နင့်ကိုသာသမီနဲ့နေကွာငါကနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ပြစေသူ့အလှလောကလူတွေက revenge လို့ခေါ်တယ်ကလေသာခြေတာဝါသနာပါကြတယ်ဒီခါတော့ငါအလှက်ဒီခါတော့အရင်တော့ကမင်းအလှက်ဒီခါငါအလှက်ပဲဆိုဆုတောင်းမြတ်နေသူကမကောင်းတဲ့ဆုတွေတောင်းတော့ပြန်ပြီသာသမီနည်းနဲ့ကမင်းကိုနိုင်ရတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဆိုမကောင်းတဲ့ဆုကလည်းပြည့်တယ်ဘယ်ရောက်သွားတော့ဆိုတော့တဲ့မှာကျက်သိမ့်မှသွားဖြစ်တယ်။တာကောင်စားတဲ့ရက်စက်တဲ့တာကောင်မျိုးသွားပြီးတော့ဖြစ်တော့ကြောင်မကဘာသွားဖြစ်တုံးဆိုသမင်မသွားဖြစ်ရဗျာ။တွေ့ကြဗျာမိတခါသမင်မွေးတိုင်းသမင်မွေးတိုင်းကြာစားတယ်ဆိုသမင်မွေးရင်ကြာစားရင်ကျက်သိကဒီသမင်မမွေးတာနဲ့ပဲစားလိုက်တာခါသီးတဲ့အမုန်းနဲ့စားတာဖြစ်တယ်နောက်ဆုံးကျတော့သမင်မကြီးကိုပါမချန်ထားပဲနဲ့စားပြစ်လိုက်တယ်အဲ့ဒီအချိန်မှာသမင်မကမျက်လုံးလေးကြောင်တောင်းတော့တေကန်ကြီးဆဲဆဲလေးမှာဆူတောင်းသွားပြန်တယ်နောက်မှကျတော့ဒင်းကိုနိုင်တဲ့သူဖြစ်ရပါလိမ့်ဆိုအဲ့ဒီသမင်မကဘလူးမသွားဖြစ်ပြန်တယ်ခုနကကျက်သိမကလူလာဖြစ်တယ်အဲ့တော့လက်စားခြေတဲ့ဝါဒအသုံးချပြီးတော့ဆူတောင်းသွားလိုက်ကြတာမကောင်းတဲ့ဆုတွေတန်တရားထဲမှာကောင်းတဲ့ဆုတောင်းတာတောင်းအကောင်းကြီးမရတော့သူတို့တောင်းလိုက်တာကအဆိုးရည်ကြီးပဲဖြစ်တော့ဒုက္ခဒုက္ခပေးကြတာရသော်ဗျာနဲ့တွေ့တဲ့အခါမှာနှုတ်နဝကြေအေးပြီးအဲ့ဒီမှာလက်စားခြေတဲ့ဇက်လန်းဟာပြတ်သွားတယ်။ဖျားနဲ့မတွေ့ရင်ပြတ်မှာမဟုတ်ဘူး။တန်တရားထဲမှာမကောင်းတဲ့ဆုတောင်းရင်လည်းပဲအထိုင်းလျော်ဖြစ်တယ်ဆိုတာဘာကြောင့်ဖြစ်လဲ။တဏှာရဲ့အဝိဇ္ဇာရဲ့ဒိဋ္ဌိရဲ့ဆိုတဲ့စွမ်းအားကြီးမားတဲ့ဒီတဘာဝတရားတွေဥဆောင်နေတာဖြစ်သောကြောင့်ကိုတောင်းတာတွေဖြစ်နေတတ်တယ်ဟုတ်ပြီတဏ္ဍာတတိသမာဓိပညာဆိုတဲ့ကုသဘကစွမ်းအားကြီးတဲ့တရားတွေရင်ထဲမှာရှိလို့တန်တရားထဲမှာဆွတောင်းကြတယ်ဤကောင်းမှုကြောင့်လူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာရရှိခံစားရပါလို့ဤလူထဲမှာလည်းပဲစကြဝဠာမင်းဖြစ်ရပါလို့ဤနတ်ထဲမှာဆိုရင်လည်းတရားမင်းဖြစ်ရပါလို့ဤဆိုတဲ့ဆုတောင်းလူထဲမှာလည်းပဲတထေးတဲ့ကျွဲ
Nabawa yawene mati mange de goji de na. Tidup sipu sudaunya. Sudaun sura luriha. Kauna le daune ma kauna le daune. Chanyam paman sudaun dire. Ngapse yene de kaine. Pipiyansi. Ngapwa dama sudaun le dire na. ว่าเพียงในวัฏจักรเนี่ยมาสาบยาสิเป็นดาวนี่ล่ะมันดีเอเดนลูกมาก่อนนี้สุริยุเลยดาวนี่ดาวท่าสิจารสิรินารูปัฏฐานารูปสระสร้างอาศิดีด้วยเจ้าเอชีกันกูจอมพิวปีโร สีรนาสวาอารีเจ้ามุลุสันนับผิวได้ฮะอะไรเลยเอาพิจารณาจ้าอีสัจจวริมีพิจารณาลุอีแต่จำไม่พิจารณาลุอีดูตอนนี้อะไรมาดาวน์ไลน์เดชสุภาอะกาวจียาลาลุสเปียมาเวลูกาวเมียรู้สอตุมาดาวน์อะไรดีเทมาบาร์สัจจวริมีพิจารณาคำา สัจจวริมีบอกว่ายาวเลยเว้ยตุ้มเลือกเช่นเนี่ยโอเช่นนาเช่นตีเช่นส่วนเสียดูค่ะด้วยอะไรถ้าสุดดาวน์ก็มาบ่าวสุดดาวน์ก็โอเช่นนาเช่นตีเช่นสามมาบ่าวทุกท่านแต่เนี่ยเรื่องมาสุดดาวน์จีมาเก่าเนี่ยนะกูไม่รู้เช่นอะไรยากละแต่ยังว่าแต่เนี่ยสุดดาวน์เก่าจีไม่ยากบุโซเนี่ยเว้ยสมตัด แต่จะไม่พิจารณาลุยส์แต่จะว่าสงสัยสุดีเนาะสุดีจุยอะไรนะเว้ยเป็นเพราะว่ามันมีเหตุอะไรเช่นนั้นจ้าตอนนี้อะไรมากูไม่รู้จริงเหรอเช่นนี้สุดีฮะเราสมัยยังใช้มีรถตัวจ้าอะไรด่าด่าเด็กเขาเนี่ยตอนนี้อะไรมาสุดดาวที่เรามาเลยเว้ย ตอนนี้วุ้กันลูกผู้สุดดาวสุดเลยค่ะมันลูกเห็นสัจจะสุรเลียลาดีเลยสัจจะสุกันเลยเต้าหญ้าเลยเนาะตอนนี้อยากให้ในบ้านไม่ยามีสัจจะสุเอริสัจจะสุกันเลยเว้ยตอนนี้อาศิษย์เดวี เช่นเดียวกันมาขณะขณะตียาบาลุอีขณะขณะโอยาบาลุอีขณะขณะเนยาบาขณะขณะเดียบาลุอีสุดเลยทุกข์อะไรก็แท้เต็มไปสุดดาวน์ตลอดเช่นตัวเอริสัจจะบาลุเช่นในบ้านไม่ยามีสัจจะลุแท้เต็มไปสุดดาวน์เลยเด็ดสุดดาวน์ยาวมุลุปวัตตันเดียมา เจ้ามองยาสวัสดีสบิรมันได้ยังยาตาแต่ยังมุตันเดียเรื่องสุดดาวกองจีมียาบูรุปยอดเนาะกองนี้จีมียาบูสุริปาร์เอ้สุดดาวสุริปาร์เดี๋ยวช่วยเจ้าตุ้มยาหูดูขับไปบุสุดดาวกูกองซาจินุดาวเนสุดดาวสุริเลยโลกาจิมาชินดีเร สุดดาวมิวมิวพอมาเยี่ยมมาทุบอะไรพยายามเช็คโฮมิวมิวสุดดาวมิวมิวเนาะเขาเนี่ยเทมีเนาะดาวเนี่ยอะไรเทมีตอนนี้อะไรมาสวยเนาะเขาจีมียานให้มูโซเลยบ้าไหมโอ้ยน่าจะดีจริงสุดเลยดารินเนี่ยลูกเกนเนี่ยตอนนี้อาบัวสระมั่งชิว ในบางกูสุดดาวน์ลุในบางยามาดาเลในบางสุดเลยสุดดีดาเลน่าสมัครกูมาก็ยิ่งยามาพิจารณาทว่าอันยิ่งเด็กในบางเมียกูเมียมาพิวาบาลุยเสียเด็กขาดช่วยยิ่งยามในบางกูเมียมาพิวาบาลุยสมัครเอริเสียเด็กขาดช่วยยิ่งมีสุดเลยสุดดาวน์ Pipi sore cemara. Tapi anjing dah. Nih banjama dah leh.
ကိုယ့်ရဲ့ဆုတောင်းဟာအကောင်းကြီးဖြစ်မှာဖြစ်တယ်။တန်တရားဆုတောင်းကတော့အကောင်းကြီးများနိုင်မှုလို့မှတ်ရမယ်။ဒီထဲမှာစာပေကျမ်းကမှာဟိုတစားဒီတစားဖော်ပြထားတဲ့ဆုတောင်းလေးတွေအကြောင်းကိုပြောအောင်။အချို့ဝဲဆုတောင်းလေးတွေရှိတယ်။ရှင်နုရုဒ္ဓရဲ့ဆုတောင်း ตันเตยาขยี้ตั้วနေတဲ့အချိန်မှာလူဆိုတာအခွင့်ဒူးဆိုတာအခွင့်လန်းဆိုတာယမယခပွင့်လာတတ်တယ်။အပူကျူနီတီခေါ်တယ်အခွင့်ဒူး။အဲ့ဒီအခွင့်ဒူးကိုလှလပပအသုံးချနိုင်တဲ့ပုဂ္ဂိုလ်ဟာကြီးပေါ်တုတ်တဲ့သွားနိုင်တယ်။ အဲ့ဒီအခွင့်လန်းဆိုတာဘာလို့ဖိုလ်ကြီးတို့တွေရောအခွင့်လန်းမရဘူးလားလို့ကြည့်လိုက်လူဘဝရောင်းနေတယ်အသိဉာဏ်ရှိတဲ့လူဖြစ်တယ်ကုသိုလ်ပြုဖို့အခွင့်လန်းနေကြုံနေမြတ်စွာဘုရားသာသနာတော်နဲ့ဆုံတွေ့တယ်ရှင်နေမှတရားရှိတယ် ဟောဒါအခွင့်အရေးတွေလို့ခေါ်တယ်ဒီအခွင့်အရေးတွေကိုအသုံးချပြီးတော့ဘဝမှာတုတ်တက်ကြီးပွားသွားအောင်လုပ်နိုင်တဲ့အနေအထားမျိုးရှိတယ်သို့တော့လှုပ်ခြင်းမလှုပ်ခြင်းဟာကိုယ်နဲ့သာဆိုင်တယ်ပေါ့ဒီလိုအခွင့်ကောင်းကြီးကျုံနေတဲ့တန်းနဲ့မလှုပ်ဘူးဆိုလို့ရှိရင် အခွင့်ကောင်းဆိုတာသာဝရမဟုတ်ဘူးတက္ကနာမြတ်သာကိုယ်နဲ့ဆုံတွေ့တာဖြစ်တယ်။မကြခင်အခွင့်ကောင်းကြီးဟာပြီးဆုံးသွားနိုင်တယ်ပေါ့။ဒါကြောင့်အခွင့်ကောင်းမပြီးဆုံးခင်ကိုယ်လုံးတဲ့လှုပ်ထိုက်တာကိုတတိနဲ့ပညာနဲ့အာယုစုဆိုင်ပြီးဆင်ញံသုံးသပ်ပြီးလုပ်ရမှာဖြစ်တယ်။ ရှင်အနုရုဒ္ဓဟာတဏှာဘဝတစ်ခုမှာမျက်ရိပ်ပြီးတော့ရောင်းစားရတဲ့ဆင်းရဲသားတယောက်ဖြစ်ခဲ့တယ်။အဲ့ဒီဆင်းရဲသားဖြစ်တဲ့အခါမှာသူ့ရင်ထဲမှာသရတရားရှိတယ်၊လှုပ်အားရှိတယ်၊အခွင့်လန်းနေရှိတယ်သူ့မှာ။အဲ့ဒီအခွင့်လန်းကိုသူ့အသုံးချလိုက်တယ်။ တနေ့ကျတော့မြေထုတ်ထမ်းပြီးတော့ပြန်လာတဲ့ဘောကြီးပန်းကြီးပြန်လာတဲ့အချိန်လေးမှာပိစိကဝုဒ္ဓတဆူနဲ့ပပင်းမတွေ့ရှင်နေကသရာဖြစ်တယ်ရှင်နေကသရာဖြစ်သည့်အတွက်ကြောင့်မြေထုတ်ချအိမ်ပြန်ပြီးတော့ သူ့အတွက်ချက်ထားတဲ့ထမင်းကိုယူထမင်းကိုယူပြီးတော့ပိစိကဝုဒ္ဓအရှင်မြတ်ရဲ့တပိဋ္ဌနောင်းပြီးတော့ဝန္တာအာယသရာပိတိကြီးနူးစွာနဲ့လှူဒါန်လိုက်တယ်ဒါအခွင့်လန်းကိုသူအသုံးချလိုက်တာပဲဖြစ်တယ်နော်ပိစိကဝုဒ္ဓနဲ့တွေ့တယ်သူ့မှာစားစရာရှိတယ်ယင်းနေကသရာဖြစ်တယ်အပြေးလွှားသွားယူပြီးတော့ပိစိကဝုဒ္ဓတပိဋ္ဌနောင်းထည့်လိုက်တယ် ဟောဒီဌာနကောင်းမှုတစ်ခုပြုလိုက်တာဒါသူ့အတွက်အခွင့်အလမ်းကြီးတစ်ခုသူ့လုံးလိုက်တယ်ပေါ့အခွင့်ကိုအသုံးချလိုက်တာဖြစ်အသုံးချပြီးတဲ့အခါမှာသူ့ဆန္ဒကိုဖော်ထုတ်လိုက်ဘလို့တောင်းလို့ဆိုရင်သူကဟောဒီကုသိုလ်ကောင်းမှုကြောင့်နဲ့လှူဒါန်းရတဲ့ ဒီကုသိုလ်ကောင်းမှုကြောင့်မာမေတ္တာလိဋ္ဌိယအဟုဘယ်သောခါမှဆင်းရဲတဲ့ဘဝမှာမဖြစ်ပြရစေနဲ့ဒါသူဆွတ်တော်နဲ့ဘယ်တော့မှလူမဲဘဝမဖြစ်ပြရစေနဲ့ဆင်းရဲမွဲတေတဲ့ဘဝမှာမဖြစ်ပြရစေနဲ့ဒါတွေမကဘူး Nathiti wasananama mahoti bhavavavi.
မရှိဘူးဆိုတဲ့စကားကိုတောင်းမကြားခြင်းမရှိဘူးဆိုတဲ့စကားတောင်းမှာသူရဲ့ရှင်ထဲမှာဘယ်တော့မှဒီစကားလုံးကိုမရှိပါရစေနဲ့မတုံ့တော့မရဘူးခုခေတ်လူတွေပြောတယ်မဟုတ်လားငါရဲ့ဒက်ရှင်နရီထဲမှာမသိဘူးဆိုတာမရှိဘူးအလုံးသိတယ်ဆိုတဲ့သူလည်းမရှိဘူးဆိုတဲ့စကားမကြားပါရစေနဲ့ เสียมวยดีเลยบัวไม่ยอมไปอ่ะสิเออตูสุตองน่ะเสียมวยดีเลยบัวไม่ยอมไปอ่ะสิเนี่ยสู้ยินฉันน่ะเลยบัวลงหลอดเลยไม่ศีวุสู่ราตองไม่จ้าไปอ่ะสิเนี่ยสู้ตูตองไล่ได้สู่ตูหาโอ မသိတဲ့ဘုရားမျိုးလို့ဖြစ်သွားတယ်မုံတောင်မှာကစားပွဲတိုင်းကစားပွဲတိုင်းတငယ်ချင်းနေနဲ့မုံတန်းကစားတယ်ကစားတိုင်းသူဟာရှင်နုရုဒ္ဓမင်းသားဘုရားမှာကစားပွဲရှုံးလို့သူကမုံသူကကြီးပဲကျွေးရတယ်ကျွေးရပါများတော့အင်းကသူ့အမေကမုံကုံနေလို့မရှိတော့ဘူးလို့ပြောလိုက်တာဟော အဲ့ဒီမရှိတာကိုပဲပြေးလိုက်ပါလို့ပြောတာမရှိကိုမသိလို့မရှိမုံဆိုပြီးတော့သူကတယ်မရှိဘူးဆိုတဲ့အဓိပ္ပာယ်ကိုမသိတာမကြားပါရစေနဲ့သို့သောသူတောင်းလိုက်တဲ့ဆုကြောင့်မရှိဘူးဆိုတာမသိဘူးဒီအဓိပ္ပာယ်ငါသားနားလဲအောင်ပြမယ်ရွှေခွဲတစ်ခွဲအောက်ကထားအပေါ်ရွှေခွဲတစ်ခွဲကဖုံးအထဲထဲဘာမှမထည့်ပဲနဲ့ရော့မရှိဘူးဆိုတဲ့မုံဟာဒါပဲလို့ဆိုပြီးတော့ခွက်ကြည့်ပေးလိုက်တယ် ခေါ်ရောက်တဲ့အခါကျတော့မုံနေပြည့်နေတဲ့ခွက်ထဲရောက်ဒါသူ့ဆူတောင်းပဲနော်ဆူတောင်းကြမှာသူမရှိဘူးဆိုတဲ့အတိကိုသူကောင်းနဲ့မရောက်အောင်လုပ်ပေးတာကုသကံလုပ်ပေးတာဒါသူ့ရဲ့ဆူတောင်းပဲအဲ့ဒါလို့ကိုလိုချင်တဲ့ဆူတောင်းတာရတာမှန်တော်လဲပဲတခါတည်းရန်ကြတော့ မရှိဘူးဆိုတဲ့စကားလုံးကိုမသိရအောင်လားဆိုပြီးတော့ပြစ်တင်စရာအခမ်းအမှာပေါ့နော်ထမင်းပဲအစာဖြစ်တယ်ဆိုတာလေးတောင်မသိဘူးဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်အရဲနာရဲဆိုတဲ့အဓိပ္ပာယ်မျိုးခဏိခဲဆိုပြောခံမှသိကြတယ်နော်ဒါရှင်နုရုဒ္ဓရဲ့ဆုတောင်းမှာဘလောက်သူချမ်းသာတယ်မရှိဘူးဆိုတဲ့စကားကိုမကြားရအောင်ဘဝမှာနေထိုင်ခဲ့ရတဲ့ပုဂ္ဂိုလ်ဖြစ်တယ် အဆူတောင်းဆိုတဲ့အထဲမှာတောင်းကြတဲ့ကသူများကိုဒုက္ခပေးဖို့ထက်တောင်းတဲ့ဆူတောင်းနေရာလည်းရှိသေးတယ်အဲ့ဒီဆူတောင်းမျိုးတွေတော့တောင်းမိပြီဆိုရင်အများကိုဒုက္ခပေးတဲ့ဆူမျိုးလည်းဖြစ်တတ်တယ်ကိုကြိုက်တာနဲ့သွားပြီးတော့ဒုက္ခပေးမဲ့ဆူမျိုးဟာမတောင်းသင့်ဘူး တောင်းလိုက်လို့ရှိရင်ကိုမလို့ချင်းလို့ချင်တာကတခြားရတာကတခြားဒုက္ကမှာအကောင့်ထင်ပြီးတော့လှုပ်လို့အဆိုးပါလာရင်စိုက်တဲ့ဖက်လို့ခေါ်တယ်အင်္ဂလိပ်လိုနော်ဘီးထွက်ဆိုးချိုးတဲ့ရောဂါပျောက်ဖို့ဆေးတောက်တဲ့အခါမှာအဲ့ဒီဆေးရဲ့ဘီးထွက်ဆိုးချိုးဆိုတာရှိတတ်တယ်အဲ့ဒါကိုစိုက်တဲ့အဖက်အဲ့ဒါလိုပဲ ဆူတောင်းတဲ့အထဲမှာလည်းပဲအကောင်းလို့ထင်ပြီးလှုပ်တာကဘေးအတွက်ဆူချိုးတွေပါလာတတ်သေးတယ်။တန်တရာတွင်ကဆူတောင်းမှန်သမျှအကောင်းကြီးမရနိုင်ပါဘူး။မမိသမျှလေးပြောရမယ်ဆိုရင်အနာတဘိန်တထေးကြီးရဲ့ညီမကမွေးတဲ့ခေမကဆိုတဲ့တထေးသားတယောက်ရှိတယ်။အနာတဘိန်တထေးနဲ့တူတော်တယ် အဲ့ဒီလူကနာရဝိန်တထေးရဲ့တူကသူ့မိသားစုကလည်းတထေးဆိုတော့ချမ်းသာတယ်ချမ်းသာရုံနဲ့မကဘူးသူကယုတ်ကလည်းပတ္တမချောတယ်ယုတ်ချောပြီမဲ့လို့တန်တရာမှာသူဆူတောင်းခဲ့တဲ့အမားကြောင့်အများကမကျေနပ်စရာ မင်းပြမင်းစံတဲ့အလုပ်တွေကိုခဏခဏကျူးလွန်လို့
တမီးအုပ်ချုပ်တဲ့ပသိနေရီကောသနာမင်းကြီးကခဏခဏဖမ်းရတယ်သူ့တို့တော့ရှေးတုန်းကပရင်နေဟာတထေးကိုတံမိုးထားကြတယ်လေးစားကြတယ်အနာရိန်တထေးကြီးကိုအာနာလို့ဆိုပြီးတော့သူ့ကိုပြန်ပြန်လှုပ်လိုက်တယ်ဖမ်းတော့ဖမ်းတယ်အေးမြူအနာရိန်တထေးရဲ့မျက်နှာနဲ့သူ့ကိုလှုပ်လိုက်တယ်သူကဘာပြစ်မှုတွေကျွလွန်ပြီးတော့ဘာစုတွေတောင်းခဲ့တာရောလို့ဆိုသူကကတ္တဝဖရာလက်ထက်တုန်းကဒီပေါဇင်ထိုးသမားဖြစ်ခဲ့ပေါဇင်ထိုးသမားနမေကြီးပေါဇင်ထိုးသမားလက်ဝိသမားပေါ့လက်ဝိကျော်ဖြစ်ခဲ့အဲ့ဒီတုန်းကကတ္တဝဖရာရဲ့ကသဝဖရာပြိနိဗ္ဗာန်ဆံသွားတဲ့အခါမှာဖရာကိုရည်စူးတဲ့ရွှေစီတီကြီးမှာရွှေနဲ့လှုပ်ထားတဲ့တကွန်နှစ်ခုကိုစီတီပေါ်မှာတင်ပြီးတော့လှူဒန်းခဲ့တယ်။ជីညိုသရာစိတ်နဲ့လှူဒန်းခဲ့တယ်။အဲ့တော့လှူဒန်းတဲ့အခါမှာနိဗ္ဗာန်ရရပါလို့ဤလို့မဆုတောင်းမနဲ့ဘာသွားဆုတောင်းလို့ဆိုဒီကောင်းမှုကြောင့်နဲ့သူ့ရဲ့ဆွေမျိုးသားချင်းမျိုးသမီးတွေမှတပါအမျိုးသမီးအလုံးဟာသူ့မြင်လို့ရှိရင်မဆွဲလမ်းမဲ့မနေပါစေနဲ့ကဲသူ့တောင်းတဲ့ဆိုတာအဲ့ဒီဆိုသွားတောင်းနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလို့ဤလူမတောင်းမှုတန်တရားတဲ့မှာသူ့ကိုမြင်တဲ့အမျိုးသမီးတိုင်းဟာသူ့ကိုအငမ်းမရကြိုက်နှစ်သက်ခံရတဲ့ပုဂ္ဂိုလ်ဖြစ်ပါစေ။ကျမ်းဉာဏ်ဖတ်မှန်လဲသွားတောင်းနော်ဒီစုတောင်းတယ်။သာဝတိမြို့မှာသူနဲ့တွေ့သည်မြအမျိုးသမီးတွေဟာသူ့မြင်လို့ရှိရင်ကိုယ်စိတ်ကိုမထိန်နိုင်သေးတဲ့အတွက်ကြောင့်သူနဲ့မောင်မားတဲ့ဟာတွေဟာခဏခဏတိုင်ကြတော်ကြတဲ့အခါမှာကောသရမင်းကြီးကထောင်လန်းပြီးတော့ဒီပြစ်မှုကျူးလွန်တဲ့လူဖမ်းတဲ့အခါသူ့ကြီးပဲဖမ်းမိအနာရဝိန်တထေးကြီးအာနာရနဲ့အကြိမ်ကြိမ်လွတ်နောက်တော့အနာရဝိန်တထေးကြီးကဒီသတင်းတွေကြားတဲ့အခါအာဒီကောင်တော့မဖြစ်ဘူးဆိုဖះစီပုတ်မြတ်စွာဘုရားဆုံးမရသဗျာကသုံးမလိုက်တဲ့အခါကြတော့မှဒီဒုက္ခကကျွတ်သွားတယ်။နော်။သာဝတိမျိုးကမိသားစုတွေလည်းအေးချမ်းချမ်းနဲ့နေနိုင်ဖြစ်နိုင်သွားတယ်။အိတ်နိုင်သွားတယ်။အဲ့ဒါတန်တရာထဲမှာမတောင်းရမဲ့စုကိုကောင်းထင်ပြီးတောင်းခဲ့တာလည်းဖြစ်တယ်ပေါ့။ဒုက္ခပေးတဲ့စုကိုသူတောင်းခဲ့တာ။ကုသိုလ်ကောင်းမှုဆိုတာလူရဲ့ဆန္ဒအလိုက်သူရဲ့ရည်ရွယ်ချက်အတိုင်းဖော်ဆောင်ပေးတတ်တဲ့သဘောရှိတယ်ပေါ့ဆူတောင်းရင်တောင်းတဲ့အတိုင်းကုသိုလ်ကောင်းမှုကတန်တရားထဲမှာလိုက်ပြီးတော့ပေးတယ်ကုသိုလ်ကောင်းမှုကမပေးနိုင်တာတော့ဘာလို့လူ့ဘဝရပြီးမအိုးရဘူးမသေးရဘူးမနာရဘူးဆိုတော့ပေးနိုင်မှုသူကတန်တရားထဲမှာဆိုရင်တော့ဒီစုတွေကလွှဲရင်ကျန်တာတွေကုန်ပေးနိုင်အေးနိဗ္ဗာန်ရောက်မှသာမအိုခြင်းမနာခြင်းမသေးခြင်းဆိုတာဖြစ်မှာဖြစ်တာဒါကခေမကသတိသားရဲ့သူ့တောင်းတဲ့ဆုကလူတွေကိုဒုက္ခပေးသွားတယ်နောက်တစ်ခါ950ဇတ်ထဲကဥမဒန္တီဒီအေယဝတီတိုင်းကလူတွေကတော့ဥမဒန္တီတဲသွားတဲ့စေတီတွေတွေ့လိုက်မယ်အဲ့ဒီဥမဒန္တီမဟုတ်ဘူးနော်ဩမဒန္တိပသိင်္ဂဩမဒန္တိမိဖုရားမဟုတ်ဘူး950ဇတ်ထဲမှာပါတဲ့ဩမဒန္တိဩမဒန္တိဆိုတဲ့အထိပ္ပယ်ကပါတော့ဆိုအယူအမူဖြစ်စေသူခရေစီသူယူတာမဟုတ်ဘူးသူများကိုယူအောင်လုပ်တာအဲ့တော့မာဩမရောဘာလို့မဲ့ကြပါနဲ့နော်ပါဠိအစစ်ကတော့ဩမဒန္တိ
Omada so yutu chen. Omadandi so yutu sedu. But do yutu sedu so do me ne do the yu on lota. No, do go ranga yuram hovu. Do me ago use it. Do haleve. Su down the ku. Suma down then, I do su down get buddy. I sit down, no, sir. But what a kuma do I say it and be that summa? Make a leap yet. Say it to me, I look, la baba, a woody mona. A young la barre, a woody mona. Listen, Jim Barre, boy the way, ma. Who comes on la net to a thing again, a bouncer in it. Eri Buego, Bowen, Sin Wedging. Tabby met two wooded woga, wassup, a wohaw, a wonwanser. Do I watch it, eh? Mibago, Buzare, Kama, Mibaga, Wemabin, I move. Do have a chanyamide. Do go Wemabin, I move solution in it. Do mea ingo, don't it? I was a dread. Tamiza John Campbell, kudos. No? Housemaid, do I look down? Ain't say long ambo. Ain't a cool look on her cooking. Ain't go long and don't lower. Do I what they achieve you on Lily Mama Nellodo, Asian? They got the watch out of. Do go, don't name a big game, eh? To lose a net, a war terry. Be like that. Done it. Well, and the bin, Nevy, so. To think again, bounding in a area, what you would be up. Where go, send me, so. She is sent you, ye cho, ye mo chore, woman, so ye mo chore. Any chamber. A walkily woman look, she mo chore chamber. ပါတွေ့တော့ဆိုကသဘာမြတ်စွာဘုရားရဲ့တပည့်ယဟန်တပါးဟာလမ်းမှာတခိုးတွေကနေပြီးသင်္ကန်းကိုချွတ်ပြီးတော့လူယူလိုက်တော့တုံလုံးကြီးဖြစ်လာလူမင်းပြေမတော်လို့တစ်ပင်ကတစ်ကိုင်းနေချိုးချိုးပြီးတော့တစ်ကိုင်းနေနဲ့ဖုံးပြီးတော့ရောက်လာတယ်သူတို့ရှိတယ်တစ်ခက်တည်း ဝတ်ပြီးတော့လာတယ်တိခတ်တွေနဲ့ဖုံးပြီးတော့လောက်လာအဲ့ဒါကိုမြင်တဲ့အခါကျတော့သူဟာယင်တဲ့ကတရားတရားတွေဖြစ်လာတယ်။အော်ဒီပုဂ္ဂိုလ်ဒီယဟန်ဟာတခိုးတည်းများတွေကလမ်းမှာလူလိုက်လို့သင်္ကန်းမရှိတော့လို့လူမြင်မကောင်းလို့တိခတ်တွေဖုံးပြီးတော့ဝတ်လာတာ။ကဲငါဝတ်မဲ့အဝတ်ကိုသူလှူလိုက်ပါတော့မယ်ဆို ဝုဆုံးတဆုံးတချမ်းကိုသူလှူလိုက်တယ်လှူလိုက်တဲ့အခါအဲ့ဒီကိုတော့ကတောချုံလေးအကွယ်မှာသူလှူလိုက်တဲ့အဝုတ်ကလေးကိုဝုတ်ပြီးတော့ထွက်လာလိုက်တဲ့အခါကျတော့အရင်တုန်းကတိခတ်တွေဖုံးထားတော့ကជីညိုပွဲရမကောင်းဘူးအယောင်တောက်ပါတဲ့သူ့ရဲ့အဝုတ်ကလေးကိုဝုတ်ပြီးထွက်လာတော့ကိုတော်လေးကជីညိုစရာကောင်းသွားတယ် အဲ့ဒါနဲ့တရားတရားဖြစ်ပြီးသူ့လက်ထဲကျန်တဲ့အဝတ်ကိုပါဆက်ပြီးတော့လှူလိုက်တယ်စွန့်စားမှုတစ်ခုပေါ့နော်သူစိတ်ထဲမှာချီနူးလိုက်တယ်သူမိုးတော့ပါဘူးသုံးနှစ်ကျော်ခံလို့ရတဲ့ဒီအဝတ်ကိုသူမိုးတော့ပါဘူးဆိုပြီးလှူလိုက်တာသူကလှူပြီးတဲ့အခါမှာနိဗ္ဗာန်ဆုတောင်းပေါ့ မဟုတ်ဘူးသူတောင်းတာကသူများဒုက္ခပေးဖို့ပါလာပြန်သူစုတောင်းမုံကအရှင်ဘုရားတဲ့တပည့်တော်ဒီသင်္ကန်းလှူရတဲ့အကျိုးကြောင့်တဲ့ဖြစ်လျက်ဘွားမှာအချောဆုံးအလှဆုံးဖြစ်ပါစေတခုချုံမောလှပကျင်တာတော့လူတိုင်းနေမှာပေါ့မြို့သမီးတွေချုံမောလှပရလှပပါပါစေတဲ့ တလောက်တင်ဆိုတော်ပြီမဟုတ်ဘူးသူကဆက်ပြီးဆိုတောင်းတယ်မန္ဒိတဝါကောစီပုရိသော
ตะกะบาวินะตันทะโตมะอะตะขิอะช้อลาผิดเดตู้โหมเนี่ยยောက်จ้าได้หาไม่ยัดไม่ตีနိုင်အောင်ဖြစ်ပါစေตู้ก็ตัดไม่ပါစေตู้สุดอะริสุดองก็ตัวอะก้องเทมี่တော့ลงไล่ตาเนาะอะก้องเทมี่เอ้อล่ะโอแท้สุดองไล่เดยောက်จ้าได้หากูตะวาวะได ตุเมียนไล่ด้วยสิยุตตั่วบาสิสุดะสุตุตองไล่ตู้เดช้อเดล่ะเดลูแลลอกมาบ่พอบาสิเนตะเผ็ดก็เลยเวมิสริยะเดปาไล่ตีเดตูหลูช้อเดปกโกแลตะชาไม่ใช่บาสิเนตุขิมาตุอช้อซงผิดไปอ่ะสิตุเมียนตะเหมยยောက်จ้าดิหาแลอาลุยุตตั่วบาสิ ชูราฉิฉินน่ะตัวเอลุสุตองไล่ตาเอ้อเจ้าหมดตู้โอมาดันดีลูกขอตาเมียนเนี่ยယောက်จ้าฤกูยูตั่วเสียตัดเดမျိုးသမီးဆိုပြီးတော့โอมาดันดีလို့နာမည်ထေးငါ50ဇက်ထဲမှာသူဟာသူ့မိဘက ตีวิเปญญีสะพุสีมันต่อเลยเวปะยินสุรากะหัญญิปัญญีหลุดตัดตัวหัญญิปัญญีหลุดတော့อถาอลั้นนี่หลွတ်ไล่တယ်อถาอลั้นหลွတ်တဲ့ปုံเนรอฤาดีกลีมาฤาโหฉิเดอะคาอยู่ตั่วจาตู้เมียนน่ะเนี่ยตู้สุรองตันอยู่ตั่วจาได้อะคาจาတော့ ဘီအင်းကြီးစီကိုရပုတ်တင်တဲ့အခါမှာเนาะအစင်ခါသာတက်တဲ့အခါမှာမမှန်တာတွေနဲ့တက်လိုက်တယ်ရပုတ်တင်တာသူတို့ယူသွွားတဲ့အခါကျတော့ဘီအင်းစီကလွတ်တဲ့လူတွေဟာအယူတွေကြီးပဲဆိုအိမ်ကနေမောင်းထုတ်ခံရမကျေနပ်တဲ့အခါဘီအင်းကြီးကိုစုံးမပါအယူမပါဆိုပြီးတော့ မဟုတ်တန်တရားတွေထဲ့ပြီးတော့တင်တော့ဘီအင်းကြီးကသူ့ကိုမကောက်တော့အဲ့ဒါနဲ့အဘိပါရကဆိုတဲ့စစ်သူကြီးကတော့ဖြစ်သွားဘီအင်းကြီးတိုင်ကလှဲ့လှဲ့တဲ့အခါကျတော့ငွေပလာကြီးနဲ့ပန်းနေထဲ့ပြီးလက်စားချေတဲ့သဘောစစ်သူကြီးကမှားတယ်ဘီအင်းကြီးလာလို့ရှင်မင်းထွက်မပြနဲ့တော့အိမ်မောကအတန်းနဲ့မှားထားခဲ့တာ ဘီအင်းကြီးဒီလန်ကသွားလိုက်မယ်မင်းထွက်မပြပါနဲ့လို့တေချာမှားထားတာအစင်းသိငွေပလာကြီးတဲ့ပန်းနေထဲ့ပြီးတိဝိမင်းကြီးအိနာအရောက်မှာထွက်ပြီးတော့ပန်းကျဲလိုက်တာသူ့ရုပ်မြင်တဲ့အခါကျတော့တိဝိမင်းကြီးကမရမတည်နိုင်ဖြစ်သွားတယ်သူများကိုဒုက္ခပေးဖို့သူဆူတောင်းတာဖြစ်သွားတယ်နော်အဲ့ဒီဇလမ်းမှာ အိုမာရန်ဒီရဲ့ဆူတောင်းမှမှုကြောင့်တိဝိမင်းကြီးဟာဒိဋ္ဌာကျသွားတယ်ဒိဋ္ဌာကျတယ်အဲ့ဒီဆူတောင်းမျိုးလည်းပဲမဆူမတောင်းသင့်ဘူးပေါ့နော်ဆူတောင်းရင်တော့လည်းဖြစ်လာတတ်တယ်ပေါ့အဲ့ဒီဇလန်တစ်ခုရှိတယ်နောက်တစ်ခါကုသမင်းနဲ့ပပဝတီတို့ဇလန်မှကြီးမယ်ဆိုရင်နှစ်ဦးစလုံးဟာဆူတောင်းခဲ့ကြတာ တစ်ချိန်တုန်းကဘဝတစ်ခုမှာကုသမင်းနဲ့ပါပဝတီအလောင်းတို့ဟာမကြီးနဲ့မတ်တော်ကြတဲ့တစ်ခါကုသမင်းအလောင်းအကိုနဲ့ပါပဝတီလောင်းအမျိုးသမီးရဲ့အိမ်တော်ကြတယ် သူကမတ်တော်မှာပေါ့เนาะမတ်တော်ခဲဦးလို့လားမသိပါဘူးအဲ့လိုတော်တဲ့အခါမှာချစ်ကန်အန်ဆိုတော့သူတို့သိမတဲ့ချင်မတဲ့ကြအောင်တနေ့ကျတော့အဲ့ဒီအိမ်မှာမုန်းလုံးတယ်သူကတော်သွားနေတယ်သူရဲ့မကြီးကမုန်းလုံးပြီးတော့ စားကြတယ်သူ့အတွက်ကိုမုန်းချန်ထားတယ်သို့တော့
ပစ္စေကဗုဒ္ဓတဆူရောက်လာတဲ့အခါကျတော့တခြားလောင်းစရာမရှိတော့သူ့အတွက်ချမ်းထားတဲ့မုတ်ကိုလှူလိုက်တယ်ပစ္စေကဗုဒ္ဓတပိတ်ထဲလဲထဲလိုက်ရောသူကတော့ပြန်ရောက်လာရောက်လာတော့ငါမောင်မင်းအတွက်မုတ်ချမ်းထားတာအခုပစ္စေကဗုဒ္ဓရှိတော့ငါတို့လှူလိုက်ပြီဆိုတာဒါတို့မလုပ်ဘဲနဲ့သူကဘာလုပ်တော့ ကိုမုံတော့ကိုမလူပဲနဲ့သူများမုံခမရတော့ကိုမုံတော့ကိုစားတယ်သူများမုံကြတော့လှူပြရမလားဆိုပြစ်စင်ကဘုရားတပိတ်ပေါ်လိုက်ပြီးတော့လူယူလာတယ်ပြေးပြီးတော့နောက်ကလိုက်ပြီးသူ့မုံပြန်ယူလာအဲ့ဒီတော့ခိုမျိုးသမီးကရှက်လက်ရှက်ပြစ်စင်ကဘုရားပေါ်မှာလဲအားနာတော့သူ့အမေအိမ်ပြေးပြီးတော့ ထောမအိုးကြီးကိုယူလာခဲ့ယူလာပြီးတော့ပြစ်စင်ကဘုရားအရှင်မြတ်ရဲ့တပိတ်ထဲကိုထောပတ်တွေလောင်းထဲထောပတ်တွေလောင်းထဲပြီးတော့အဲ့ဒီချိန်မှာသူဆုတောင်းလိုက်တယ်ဆုတောင်းဆိုတာကောင်းတာလည်းရှိမကောင်းတာလည်းရှိသူဆုတောင်းမှုကဘာတော့ဆိုဒီကုသကောင်းမှုရဲ့ဆွမ်းအားကြောင့်နဲ့ ဖြစ်လျာဘဝမှာတဲ့သူ့ရဲ့ခန္ဓာကိုယ်ကဟောဒီထောပတ်အယောင်နေတောက်နေတယ်လို့ဒုက္ခနာကိုမှအယောင်နေထွက်ပြရစေဒါမို့ပပါဆိုတာအယောင်ဝတ္တိကရှိတာခန္ဓာကိုယ်ကအယောင်ထွက်နေတဲ့အမျိုးသမီးနာမည်ကပပါဝတ္တိဗမာပြည်မှာတော့ပပါဝတ္တိဆို ပပဆိုရင်တော့မဟုတ်ဘူးပပဘာခုံးနဲ့မှမှန်ပပပပဆိုရင်တော့ဗာဒိဗေမှာမရှိဘူးပပဆိုရေအိုးစင်ပဲเนาะပါဆောင်နှလုံးဆိုရင်ရေအိုးစင်ဖြစ်သွားပပဝတ္တိခန္ဓာကိုယ်အသားအယောင်ကနေပြီးတော့တောက်ပြောင်နေတဲ့အမျိုးသမီးတို့ဆုတောင်းလိုက်တာ ဒီဌာနရဲ့စွမ်းကြောင်းဟောဒီထောပတ်တိအဆင်းလှတယ်လို့ဖြစ်လျာဖြစ်လျာဘုရားမှာဒုက္ခနာကိုအယောင်တလဲလဲထွက်ပါစေအချောဆုံးအလှဆုံးလဲဖြစ်ပြရစေနှစ်ခုနောက်တစ်ခါထပ်ပြီးတော့စိတ်ကလည်းဆိုးနေတာဆိုတော့ဟောဒီလူယုတ်မှန်နဲ့လဲဒါလည်းပါသေးတာ ဟောဒီလူယုံမှန်နဲ့လဲဘယ်တော့မှအတူမနေပြရစေနဲ့သူတောင်းတာအဲ့ဒါဒါတော့ဒေါသနဲ့တောင်းလိုက်တာဒီလူယုံမှန်နဲ့လဲဘယ်တော့မှအတူမနေပြရစေနဲ့သူဆုတောင်းတာကိုကြားတဲ့အခါကုသမင်းအလောင်းကမခံခြင်းဘူးမခံခြင်းတော့ သူ့လက်ထက်ကမုတ်ကိုပြေးပြီးတော့ပြစ်စင်ကဘုရားရဲ့တပိတ်ထဲပြန်ထည့်ပြန်လို့တယ်ပြန်လို့ပြီးတော့လဲသူကပြန်ပြီးတော့ဆုတောင်းတယ်အရှင်ဘုရားတဲ့ဒီကုသိုလ်ကောင်းမှုကြောင့်ဟောဒီမိမ့်မယူစနာတရားဝေးကွာတဲ့နေရာပဲဖြစ်ပါစေတပိတော့မရရအောင်ယူနိုင်ပါရစေဆိုပြီးတော့နော်အဲ့တော့ကလေးစားချေတာပေါ့နော် သူ့ကိုမရရအောင်ယူနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပြရစေဆိုအဲ့ဒါကုသမင်းနဲ့ဘဘောဒိသလမအဲ့လိုဆူတောင်းခဲ့ကြတာလေပေါ့အဲ့ဒီဆူတောင်းမှုတွေကြောင့်သူတို့ဘဝဟာအချင်းချင်းစိတ်ဆင်းမှုတွေနဲ့ကြုံခဲ့ရတယ်ကိုယ်ဆူတောင်းတဲ့ကိုဒုက္ခရောက်နေကြတာလေကုသမင်းကြီးကအယုဆိုးကြီးတန် ထောသားနဲ့ပြန်ယူခဲ့တာကြောင့်အယုဆိုးကြီးတန်တယ်ပပဝတီကိုချောလိုက်ရတာနော်ဩရိန်တဲ့ဘဝရောက်လို့ရောက်ဖြာရက်တဲ့လူဘဝရောက်လို့ရောက်အမျိုးဆုံးပပဝတီနဲ့တွေ့ဖို့ချန်စီရတဲ့အလုပ်တွေသူ့မှာကိုယ်ရေးဆင်းရဲခြင်းစိတ်ဆင်းရဲခြင်းနဲ့ရှင်မင်းဖြစ်ပါလေရဲ့ဘယင်းရဲ့စီစဉ်ကိုချမ်းသာတာမခံစားရဘူး ခေါ်လဲသူ့ကိုမုန်းလိုက်တာမပြောနဲ့အဲ့လိုနဲ့သူတို့ရဲ့အိမ်တောင်ဘက်ဟာ
เส้นละดาจิเนาะสุดาวเนี่ยมาละแกจ๋าเลยเออตันเตยอะไรมาสุดาวน่ะอะกองดาวน่ะดาวมาเวอะกองนี่ไม่อยากกูอะคูดูทุกข์ไปเลยสุดาวนี่ฮะตรุเวอเปญอลันนิสัตถาโอ้คันยะเลยปาวาวริยะแลอิจิเจสิทธิ์เซียนยะเลกุฏะเมญีก็แลอิจิเจสิทธิ์เซียนยะเลสัว ที่ทุกข์หาได้ตรุสุดาวเนี่ยก็หนียาไล่ได้ทุกข์หาได้ดูไม่อ่ะมาผิดเลยบ่เนาะถ้าเรามุตันเตยอะไรก็สุดาวนี่หาอกางนี่ไม่หาได้มุถ้าเจ้ามุสุดาวมามาเสียอูบ่สุดาวมามาเสียอูสุดาวมาวีสวยดูดิฮะเสียเสียมุโกเสียมุฤเนี่ยอโยสงจงอ่ะ ถ้าเจ้ามีสวดยาตาสนาโรนเนี่ยจงด้วยละเรียกครับอกองสมชิดเด็ดสู้กูไปดาวเด่นดาวได้เด็ดปองสัจจะสุรามาบาร์เรสุดีอกองสมัยในบ้านไม่ยามีสัจจะนี่กูเนี่ยสุดดาวเนี่ยเลยกูยิ่งเล่าเด็ดพวกกูว่าเราพิเศษกับพวกเราสิจามดูบี พิเศษกับเราตีเรียดยาวตีเบียสีนุตเชิดเฮ็ดดาวน์ไลท์เอ้กูต้องกำมือพิวเรปวากาตะคุดูดียาบัวมันนับยี่ยาวดาวดันดียาบัวมันลูบยันพีวิปัสสิมีสวาบียาเป็นอันเนจจงเดียยะยะหันนับพีบีเปรีวันพิวตัวต้องบัวเรนเนี่ยนี่เราเนี่ยปกติกันในบ้านไม่ยามีสัจจะต้องบอก ดูฉันนั้นฉันนั้นข้าราชการสิสุดเลยสุดดาวไล่ได้ข้าจารอกูเสนเนี่ยแต่ก็มาจบชั้นปีแล้วกรมอาญาสอบยาเลทมาจบได้ตัวเนาะสัจจะสุขเราที่อมเชิดตัวกูเสนแต่ก็มาสอบเพราะว่าอุปยรามาผู้เพราะว่าบ้องอ่ะแต่ก็มาผู้ว่าบ้องอ่ะเสียด้วยลุยมาผู้แต่ก็มาขบานเนี่ยไปชิดยอดเลยจ้ะ เออผมว่าตอนนี้มาเจนเจนตีเจนเจนทุกข์อะไรยาวปีเรามาที่สุรายจัวตุขันสายาละก็รู้ว่าเบียสวบยาเลทยาวเดชขาจารอตุฮะสอดีกะตะเทบวานเนี่ยเสียหายอยู่ปีเราเสียหายนับเสียตัวเลยอะไรปกติเราก็ต้องกำมือปิวเรปกติฮะลองกูทูชาจา น้องก็ทุจริตตัวทุจริตเลยใช่ไหมตอนนี้อะไรมันดาวน์ไลน์ได้สูงมันเดียวสูงอ่ะป้ามาแล้วแต่ดาวน์ตอนนี้สูงตั้งแต่เดียวมันดาวน์ไม่ก่อนเดือดสูงเว้ยเอาอย่างมาพิจารณาเราสูงดาวน์เนี่ยรู้สูระฮะ พอเราบ่ได้เว้นี่สุดดาวน่ะฮะพยายามจะเข็นสิ่งก็ดาวอยู่เรื่อยสุดมีอยู่มาหัวบุแต่กูเห็นสิ่งก็ในวิโรดดาวน์เนี่ยสุดมีหัวบุกูกูต้องกำมือลบไปที่กูต้องกำมือเยอะจะโอ้เนี่ยเนี่ยบาปเสียไปยังสิ่งปัตนาลุสุดเลยกูเย่พิชเช่นเนี่ยสันดาวทุพพอจะนับเสีย สุดาวสุดได้มาดูสุดมาเนาะสุดาวเนี่ยสุดาเออเราเรียนรู้สุดาวเนี่ยค่ะมาในบางกูอุติตาวมาในบางชาติเราเนี่ยมาพิจารณาพิเศษจันเนตตันเนียเรียกสุดาวเนี่ยตันเนียเรียกมาถ้าจูบีในนับพิเศษถ้าจะคุณรู้เรื่องกูต้องกำมือ วิวดาในที่ดาลุสุเรในบางอุจิมิโอเรกุตุกามุพเชมะทุกุตุกายสวาอาดีในบางไม่ยอมมาเชื่อปุสังเป็นในเนี่ยเท่าปันพิเดโนบุสุนตันยาเรมาเวปยัตตามะลุสุเอร้องร้องกันมาพออีรุเดเรลูบวายาลาเรค่ะก้าวหน้าเลยเลวจาเรมาก้าวหน้าเลยเลวเด เอริกองมุกองสุดเลยเลวยันดีฮะก็ยังเนี่ยนั่นเราเนี่ยมามาดันเต็มอีดาพเช่นนี้มาดันเต็มทายุมมากะ
ဒီဘဝအဆုံးသတ်သွားလို့ရှိရင်လည်းနောက်ဘဝမှာပါသွားတယ်နောက်ဘဝတည်းမကောင်းဘူးတန်တရားခီးမှာအရေးပါမှာကိုလို့တဲ့ကောင်းမှုမကောင်းမှုတွေဟာလိုက်ပါလာတယ်ဒါကံကြမ္မာရဲ့သဘောတရားနော်အဲ့တော့တန်တရားခီးသွားအမမလုံးမိဘူးတတိကြီးစွာထားမှာဖြစ်တယ်အမလုံးမိရင်တော့အမတန်ကိုခံရမှာဖြစ်တယ် ဆူတောင်းတာတောင်းပါပဲအမတောင်းမိလို့ရှင်တန်တရားထဲမှာကြီးစွာပြတနာမျိုးစုံနဲ့ကြုံရတတ်သေးတယ်ဒါကြောင့်မို့ကောရမပြတ်စွာဖျားဖျားရဲ့အလောင်းဖျားလောင်းတွေဟာဆူတောင်းတဲ့အခါမှာဣဒမေပုံညာဘောတပ္ပညုတညာနတ္တပစ္စယဟောတုလုံးတဲ့ကုသိုလ်ကောင်းမှုသည်တပ္ပညုတညာကြီးရဲ့ထောက်ပံ့ဖြစ်ပါစေဆိုရဒီစီကိုသာလဲဥဋ္ဌိမတုံတောင်းဆိုတာဖြစ်တယ်ဘုရားဒါကြောင့်မို့ဘုရားဖြစ်သည့်ထီအောင်ဒီဆုရဲ့ဥဋ္ဌိကျရဲ့ဆွမ်းဆောင်မှုတွေကြောင့်နောက်ဆုံးဘုရားဆိုတာဖြစ်ရဘုရားဖြစ်ဖို့ဆိုတာအလုံးသီးတဲ့တိုင်းမြင့်မြတ်တဲ့လုပ်ငန်း 10မျိုးအဓိကအခြေခံထားပြီးတော့လုံနိုင်ရပါဘယ်ရာပဲဖြစ်ဖြစ်ကောင်းတာလုံးမကောင်းရရတယ်ဆိုတာသိတာထင်ရှားမိမိတို့ယဉ်ထဲမှာဆွဲလန်းထားဖို့ရမှတ်သားထားဖို့ရတော့ပါရမီဆိုတဲ့သဘောတရားဟာကိုယ့်ရဲ့လုံ ကျင့်သုံးလှုပ်ဆောင်နေမှုကိုမြင့်မြတ်တဲ့လုပ်ငန်းကိုရည်ညွှန်းတာပဲဖြစ်တယ်။ဒါကြောင့်မို့နေ့စဉ်ဘဝမှာတို့တွေဟာမြင့်မြတ်တဲ့အလုပ်တွေကိုလုပ်နေရမယ်။ဖျားလောင်းမှလုပ်တယ်လို့မအောင်မေးလေနဲ့လူတိုင်းလူတိုင်းဟာမြင့်မြတ်တဲ့အလုပ်တွေကိုလုပ်အောင်ကောင်းတဲ့အလုပ်တွေကိုရွေးပြီးတော့လုပ်အောင်မကောင်းတဲ့အလုပ်ဆိုတာသူကသူလုပ်နေကြတာလူတွေက အလွယ်တကူပဲလုပ်တယ်။ဘာကြောင့်လို့ဆိုရင်ကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်နှစ်ခုနှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်မကောင်းတဲ့အလုပ်လုပ်တာတွေကများတယ်ပေါ့။ကောင်းတာလုပ်တာကနည်းတယ်သူတွေ။အဲ့တော့တတိပညာဒီနှစ်ခုကိုဘာတွေလုပ်နေတယ်ဆိုတာအာယုံစူးစိုက်တဲ့တတိ ကိုယ်လုံးနေတဲ့အလုံးနဲ့ပတ်သက်ပြီးတော့ဆင်ញင်သုံးသက်တဲ့ပညာဒီနှစ်ခုနဲ့ကိုယ့်ဘဝကိုစင်ထာဝရလေးလာသုံးသက်ပြီးတော့နေကြရမှာဖြစ်တယ်ကိုယ်လုံးနေတဲ့ဘဝမှာမြင့်မြတ်တဲ့အလုံးရသော်ဘုရားအလောင်းတွေပါရမီဖြည့်တဲ့မြင့်မြတ်တဲ့အလုံး10မျိုးရှိတဲ့ထင်တို့တွေဟောဒီ10မျိုးဆိုတဲ့မြင့်မြတ်တဲ့ ပါရမီဆိုတဲ့အလုပ်ကိုလုပ်ဖို့ပါရမီလုံးလုံးတယ်ဆိုတာစိတ်နေသဘောဓာတ်ကပါလဲစိတ်နေသဘောဓာတ်ကမြင့်မြတ်တဲ့စိတ်နေသဘောဓာတ်ရှိမှမြင့်မြတ်တဲ့အလုပ်ကိုလုံးနိုင်တာဖြစ်တယ်မြင့်မြတ်တဲ့စိတ်နေသဘောဓာတ်ဆိုတာဘာကိုပြောတာတော့ကိုယ်နဲ့ဘဝတူဘဝတူမတူ သက်ရှိတတ္တဝါအဖြစ်ဘဝတစ်ခုရထားတာခြင်းတူတယ်နော်ဘဝတစ်ခုရထားခြင်းတူတဲ့တတ္တလောကကြီးထဲမှာကိုနေတဲ့တတ္တလောကကြီးထဲသရဝရီအလုံးပေါ်မှာအကျိုးစီးပွားကိုလိုလားတဲ့မေတ္တာစိတ်ထားဖို့မုန်းနေတဲ့စိတ်ကင်းပြီးတော့အကျိုးကိုလိုလားတဲ့ကုညီခြင်းနဲ့စိတ်မျိုးမွေးထားပါ ဒါမေတ္တာလို့ခေါ်တယ်အဲ့ဒီထဲမှာလူတိုင်းဟာအဆင်ပြေတာမဟုတ်ဘူးချမ်းသာတာမဟုတ်ဘူးသရဝတိုင်းဟာအဆင်ပြေတာမဟုတ်ချမ်းသာတာမဟုတ်အဆင်မပြေလို့ဒုက္ခရောက်နေသူတွေကိုတွေ့ရင်သူတို့ရဲ့ဒုက္ခကိုစာနာထောက်ထားပြီးအကျဉ်းနာပွားတဲ့ကရုဏာကိုထားပါဒါမြင့်မြတ်တဲ့အလုပ် ကဲနိုင်ရင်ကဲမယ်မကဲနိုင်ရင်အကျဉ်းနာတရားထား။တခါတတ္တဝါတွေထဲမှာ
tu yen lo na wi ri ya jao phet si che ni pe do jao phet si au mien chi bwa twa de chan da pyo shwin twa de pugu ri ko chi lo shin le wan da nai mo shi ba sei jealousy lo kho de ma na lo sait de ma shi ba sei ne wan da nai ma wan da nai ya me so de murida bwa ba metta tha me karuna tha me murida bwa me ko ko bo ma songara phit si chimwan na phit si lu de ba ta ye lou ya bo ma chit chin mou yin so ra de a le ne ma tha be sait ko ti ngain so tha pi lo lou tin lou thai ta o lou song pe chin so de upekkha de ya ya the ma upekkha so yin ma de yin upekkha tha de lu pyo ja de a da ma hoh phu no a da upekkha so da ti mat de sait ni tabor da o pyo da chi yin de myu mou yin de phong a myu myu phong mou ma phit se ba ne chi chin mou yin o le ne ma tha ba de tu phit se ma de tu phit se lou tin lou dai da lou song pe de mou na mou sia ya twei le bwe ma yu ne chi sia ya twei yin le phi ba ma pe ne a de lu ni nai ne upekkha metta karuna murida upekkha so de pyama so taya ko che khan tha pi lo ko yin ne ma ko lou song ya ma ba rong so yin ko shi de pisi ko mya wi pi khan sa pu pi ba kan ma lu dan ma dana pi de a khan ma ko ko dai nga tu mya ko dukkha ma pi bu pe an ye kin mu ko အနေကင်းမှုကိုကြောင့်ဘယ်သူမှဒုက္ခမရောက်စေခြင်းဘူးဆိုရင်ကိုချင်းသီလအထင်းသိမ်းဆောက်ရှောက်ပါကိုချင်းသီလဆိုတာသူများဒုက္ခမပေးတဲ့အလုပ်ပဲနော်သူများဒုက္ခပေးတယ်ဆိုတာသိရမလားသူများတက်တက်ရင်လည်းသူများဒုက္ခပေးတာသူများဥစ္စာခိုးရင်လည်းသူတို့ဘာဒုက္ခပေးတာပဲကာမကိစ္စတွေမှာမမယွင်လို့ရင်လည်းသူများဒုက္ခပေးတာပဲလေလိန်ပြောရင်လည်းသူများကိုဒုက္ခပေးတာတုံးနဲ့တူမတည့်အောင်ခုံးတိုက်တာလည်းပဲဒုက္ခပေးတာဆဲတာရေးတာလည်းဒုက္ခပေးတာဒီကနေ့ခေတ်တော့ဗဇက်ကတောင်ထုတ်မစို့လက်နဲ့ရေးပြီးတော့ Facebook ကဆဲနော်ဆဲဖို့ဆဲနည်းတွေမျိုးစုံပဲအဲ့ဒါတွေဟာကိုကျင်းသီလပျက်စီးခြင်းရဲ့အဓိပ္ပာယ်တွေပဲအဲ့ဒီလူဟာတွေမရှိအောင်သူများကိုဒုက္ခပေးတဲ့အလုပ်တွေဟာရှောင်ပြီးတော့ကိုကျင့်သီလနဲ့ပြည့်စုံအောင်ကြိုးစားတယ်။ကာယတုစရိုက်ဝစီတုစရိုက်ကိုမကျွလွန်မဲနဲ့ကိုကိုဓာတ်မြင့်မြတ်တဲ့အလုပ်လို့ခေါ်တယ်။ဒါကိုမြင့်မြတ်တဲ့အလုပ်ဆိုလို့ရှင်လိန်ပြောတာဟာအောက်တန်းကြတဲ့အလုပ်။တုံးနဲ့တူမတက်အောင်ခုံးတိုက်တာနေရုံညာတဲ့အလုပ်သူများကိုဆဲတာဆဲရေးတိုင်းထွားတာဟာရုံမရုံညံတဲ့အလုပ်မဟုတ်တန်တရားတွေရှောက်ပြီးတော့အကျိုးမရှိတဲ့စကားတွေပြောတာရုံညံတဲ့အလုပ်အဲ့ဒီရုံညံတဲ့အလုပ်တွေကိုမလုံးမိအောင်သီလဆိုတာနဲ့ထိသိမ်းဆောင်ရှောက်အောင်ဒါမြင့်မြတ်တဲ့အလုပ်ဖြစ်သွားတယ်သီလပါရမီသီလပါရမီကိုပိုမိုပြီးတော့ထိသိမ်းဆောင်ရှောက်နိုင်ဖို့ကြတော့နိက္ခမပါရမီဆိုတာပို့ပြီးတော့ကိုကျင့်သီလကိုတိုးမြှင့်မယ်ဆိုရင်ကိုကိုယ်တိုင်ဟာဒီသာသနာ့ဘောင်ဝင်ပြီးတော့ဘုန်းကြီးဝတ်တာပဲဖြစ်စေတော့အရာချင်းကပ်ပြီးတော့တရားအထုတ်တာပဲဖြစ်စေနိက္ခမပါရမီကိုကျင့်သီလကိုပြည့်ပြည့်ဝထိမ့်ဖို့အတွက်လူအတိုင်းဝိုင်းကနေပြင်ထွက်ပြီးတော့နေတယ်ကာယဝိကစိတ်တဝိကလို့ဆိုရယ်ကိုယ်ရလွတ်လပ်မှုစိတ်ရလွတ်လပ်မှုတွေနဲ့နေထိုင်တယ်နိက္ခမပါရမီဒါနပါရမီလုပ်တယ်သီလပါရမီလုပ်တယ်နိက္ခမပါရမီတရားရည်ရဲ့အကျိုးကိုယ့်ရဲ့အကျိုးသိဖို့ရာအသိပညာဆိုတာစီးပွားထောက်ရတယ်ပ
Pinyasima, loading and loading and tire, a gonsu quachanine, Dajamu, Pinya, Chibwala, Pinya Barbie, Upsiam, Blue Pimre, Kumadira, Lilare, Mire, Miane, Tapinya Barbie Pier. Then A Pinya Barbie Pier. Can't do it, Lalushin. Save a do when a Dona Matrape, Dikanyan, Kunluchin, so that Candy Barbie. Josa Ato Chin, so that we rea Barbie. Kadit Dijan, so that this are Barbie. Gudo Gomu Boma, Sosa Mimia Bureau Chin, so that data not Barbie. Now, so ma Alo Boma, Josie Wang was Hoya Chin, so that mid up Barbie. We may use him, your linger, matajin, so that Ubeka barmi. Eri Lu, Mimia de Buguri, a logo. Cinema, Jamawia, Radia, Tabido, Log, Amapete. T. Log, Logi, say no. Goha, Mimia de Bugu, wow. Mimia de Longanga, Mimia de Bugu, wow, Yashis, imagine. Taja Akulu. Gomyande a queen yiriku yashi de chain ga lama. Mimyande sing the wara u chekamiro. Mimyande lodi u dura ri lojaya mapsede sura. Tadi taja mapsede. Dea chicken dura ze breda bono. Dandaya su down a gongji mapsip. A gongji maya sura dai. Dandaya dreamado. Long gongne su we down down. Then they are my shin in the mirror, a gongy miabu. Did Emma, my unit sudo, Jan Lure sudo, Kaleza chile, sudo muri. See a duca, boy, see that the sudo muri, who shall shallow. Then they are ring a lumia be, see a duca, who sold that night. Gomy and let it, Navan suit, so that would allay. Udi beer, down ya, my pide, so that. Yes, of Yaya, so many, and ye, the Rinzaga, Tamal Lesson, who Mada, now you be, Ginger and Jugo, Bwamia, Ato, Muna, and Yava, Sigundri. Mida Boya, Thunderwamia, Azra, Pi and Gua. Channa Javazi, Dadawa Miaswa, Piyangwa, Channa Javazi, Midayi Jan, Dongapsham, Ninjan Javazi, Midayi Jan, Dongapsham. Ninjan Javazi, Deshi Jamma, Sichana, Luya Sanda Pivazi, Deshi Jamma, Sichana, Luya Sanda Pivazi, Holanda Duka Pingasa Mida Boni Du Tingama Manodra Di Davidam Bawayan Du Tuganaga Mida Boni Du Tingama Subambo Amida Dahu Yom Yuba Wing Wila Mini Yonye Sheyo Bonsoya Jinyam Davidan Jime Odo Nozomya Zwata Dawadu Yi Manodra di Mimapsusin, Ichilin, the Yazin beating, Saint Alodi, who though ye I need a drain night. Duka being as a centaura, Imiachida, Daya, Puenlan, Chanda, Duka, di who though, Kumodra, Java, Nodi, Polanda, Wanda, Swim, you, Womo, Lulia, Chinu, where Joe, Pupuinya, go the Pivet. Tuganaga lay only dead, your shed them yam, bidi di hudo, yenanu di. Bawayan du gonswa metui, chang lang yu, ni javazi gondadi.
ဆရာတော်အရှင်သူမြတ်ဖေဖရာတပည့်တော်တို့အားဓမ္မဘုရားအလိုတော်ဝင်များကိုစက္ကပ်လူတန်းခွင့်ပြုပါရန်ရိုသေလေးမြတ်စွာဖြင့်ခြေစုံတော်ဥခတ်၍လျှောက်ထားပါရဲ့ဖေ။ဆရာတော်ဖရာကြီးဤတပည့်ဒါဂါမများနဲ့တကွယနေ့ည ညာကျန်းဓမ္မတပည့်ဤမာတီအလူရှင်များဖြစ်ကြသည့်ဦးတန့်စင်ဒေါခင်ဝါဝါမိသားစုထူးထက်မြတ်တာဂုံဒီလီမိတက်ဒူဝန်73စီရောင်းဝယ်ရေးတို့ဤအလူတော်ငွေ30000ကျပ်ကိုစက္ကပ်လူတန်းပေးပါရန်လေးစားစွာဖြင့်ဖိတ်ကြားပါရခင်ဗျာ။ Dadu The Ujin Madi Lushimia Goza Kojo on Go on Tanai Go Yeduma Madi Lunongwe Susubong Nasakona Ding Kodon Jaku Saka Ludambe Bayan Leza Zwapi Teja Barikamia Dadu, dadu, dadu. Amen, Yonedu, Yonedam Yani de Gua, Yania Wima, Siaropiaji, the Gargamamia, Subang Ludanjadi, Amya Kamu, Ludongwe, the other second of day, Natong, Natong Lia Jagu, Gojo Mule, Gozo Way, Gonini Suruma. အများကြီးကိုသာစက္ကပ်လူတန်းပေးပါရန်လေးစားစွာဖြင့်ထိတ်ကြပါရခင်ဗျာ။ Dadu, dadu, dadu. Yeninya, the Mabuda Ludongwe Susu Boma, the Akosa Nadi, the Dong, Natong Lia Jepibari Pia. Sayaro Shindumia Pia. Yeninya, Payadbi Doru, Pulo Ludanga Jadi. Dana Susuru are Jesus Doncha, Amya Bay will be by an Chirozon Colon Yu, Yudi Lumia Swapi, Shouta Barifia. Adon Suchapish, a simpaya, Piadu Dodi, Tama Adinyam, Yashima Dale.
Nivan Chanda Go. Yama Byu Nai Ba Doja. Dhamma Adinya. Yashi Ziyam. Siddhan Yalaya. Dhamma Dabin. Sayin Jimba. Yulu Jayue. Abhada Dana. Dhamma Dana. Daya Alurogo. Bindu Javago E. Daya Domyako. Yodhi Limya Swa. Mama Dada. Ayo Thaliye. Naja Javago E. Daya Domyako. Dadava Wotu. Suzuru Pse. Puzo Javago E. Yeni Yaku. Ato Bulu Jaya Do. Daya Hoya Jin. Dhamma Didana. Daya Naya Jin. Dhamma Dhavana. Daya Dogo. Biluya Jin. Dhamma Dana. Daya Dogo. Puzo Ya Jin. Dhamma Buddha, Kudu Sirana, Shavya Dodi, Dokha Kate, Chonye Yama, Yane Vai, Ajahn Thaupan, Shibha Zeda, Shimpeya, Ikamui, Apobagago, Ami Apa, Apo Apa, Seyadama Masavi, Kabadu Kabada, Dunab Yama, Dandama Mya Dua, Amya Amya, Winga Bagoi, Kudu Amya, Kozi Yaja Gondi Pshivi, Kusai Napsya, Chanda Jati, Shija Vaze Gondari. ဒီလကိုတမာရီကိုပညာဂုံတို့ကိုယုံကြည်ကိုးစားလေးထားသောအဖြစ်ဆရာတော်ဖျားကြီးဤမတော်ရင်ထွက်ခွာသွားပြီးမှမိမိတို့လိုရှိရသောစနစ်ကြပြန်ကြပါရန်မေတ္တာရက်ခံပါれဘုဒ္ဓမြတ်တာလာယံဖျားပမာယေတုဤပါစေနှလုံးစေယွ လူငယ်ချင်းကြဝံမုဒ္ဒရာဖြစ်ပါစေတတဝမြာစွာပြည့်ရန်ကွာချမ်းသာကြပါစေမေတ္တာရည်ချင်းသုံးကားဖြင့်ငြိမ်းချမ်းကြပါစေတရှိချမ်းမှာစိတ်ချမ်းသာ Luya Sena Pivazi
Sayaro Piyan Kimbazi Say Siye Kimbazi Go Siye Kimbazi Go Say Nepya Chanda Swapin Sayaro Yaro kena wongo tadana wongo lwe kuzwa sang yuan nai ba zi siyaro piyan kin ba zi sai siye kin ba zi ku siye kin ba zi ku sai na pya chan da zwa pin siyaro Sayaro, tato ya jo shibazi, taru, taru, taru.